Wanana banama adida gathago yusu puso jimshin sa dinyaya om. Yogapa godi hibiya bhamiyan galangarondo didogarani. Kirangado loka hidaya nato namo ma garunikata tata. Sionato viniya miyazwa tadawa ii. Channa sivva lula daunda kumbhaun khadabhi. Nata minya jinshino miyapayadi. Kaba godi hibi grigava ye dwe dincha dobje nole. Abe meyan ye dwe dain da pobja jenga maswana mado. Kalanli adinche dini gava shijano kalabalo. Loga hidaya tada loga I ajusiva loga. Adi dogera niyosa adachile inga. Mida jima dami danin tathasani sunyanyihu. Chedita ve ngadha asu lunkhayeno murogo. Krondo bhyabshiyan yidan joko athudo muyadipshivye. Kiran lechim yalo adasam nayanalo sewangkoro ibimanyedo. Kadabhavadana-chaipamya-swayaudamukaya-shalivi. Mahagaruni-gata-tadavamya-yavetagetutana-chikhi-mahagaruna-simshidamudo. Tadana-tadavini-yamya-swadadavai. Channa-sipa-lula-daunda-kumbha-unkhadavi. Nātā-mīnyā-thu-śindam-yap-yā-ā. Namā-yūti-bhyāṁ-bhyāṁ-māṅgūli-yāvī. Kṛo-yū-jū-śikhu-jindī. Ātū-vē-vē-dū-sīn-zī-mā-dvī-pṣibhā-sī-dadī. Jinnatsaya lupova. Kuponyiro dirvi lupova uyashi thajavi. Adidi ngerepogoyo jirepogova. Pavadaku uyashi thajaru dureda pshachar. Jinnatsaya kaune pavadaphe aum lulauja mune. บัวได้หาจินัสเสียงก้องเอล้าสุราสิญญ์สิ้นซาชีอ่ะมาพี่คุณรู้ว่ายะถาลุพ่อยิ่งสุดแต่คนเสียคนนี้แท้ยาวไปเนาะบัวในวันเช้าเราย้อนนี่ได้ได้ตะคุบอันนี้บัวตะคุบย้อนถาเลยเทมาคุบัวมาจินัสเสียงก้องเนี่ยเราดีบารีเราพี่บีเลย จินัสยาลูกว่าพี่ปีลาลูกสุราพี่ปีส่งเนี่ยลูกว่าไม่ใช่เด็กดาวอดองเด่นจินัสยาเขาเนี่ยลูกว่าพี่อ๋อลูกได้ลูกได้พูดไปลูกนี่มั้งเลยเพราะว่าสุราบาดาดิอาเนี่ยเลยไม่ใช่มูพ่อยืดเดือดเลยแต่ชอบว่าบาดาดิอาเนี่ยมาเด็กว่าสุราไม่ใช่มูที่ว่าพี่เนี่ยน้องว่าสุราเลยไม่ใช่มู และสิบวันนี้ที่คู่ดันเล็กขันยุ่งจีเรื่องบวมบาดาเดียร์ในสิ่งที่ก็พอเราหัวใจเนี่ยบาดาสังฆ์สมมาเดียร์ในเรื่องมาส่วนนั้นตอนนี้อันนี้กังวลหัวทาราพิจารณาจากที่บวมมาแดงเงาเลยบวมสิเกเรที่บวมว่าเปลี่ยนเลยนับว่าเรื่องเสียวเมื่อสุราโก พระบัณฑิตวันนี้ก็เลยขันยุ่งจีจัดที่เท่ามาเมทีเรียลลิสต์รู้ข้อเรื่องวารีธรรมารีจารุในเรื่องเช่นพระวสุรามีสิ่งเราเปลี่ยนแต่ก็คุกเข่ามาบอกเรื่องวารามหกุยศพยานเนี่ยคิดใหญ่หอบย่อเรื่องเอเนียนในงานมาปทงเรื่องสีตาเกิดตากำลังวาระ
ဒီတိုင်းပဲဖြစ်တယ်ပေါ့တေရဲနောက်မှာဘာမှမဖြစ်တော့ဘူးတေရင်ပြီးတာပဲဆိုတော့ရာဝလဟာနံပဒါနံလူတွေရဲ့လှုပ်တဲ့အလုပ်တွေအားလုံးဟာသင်္ချိုင်းမှာအဆုံးသတ်တယ်လို့ဒီလိုပဲသူတရားထဲမှာဒီလိုဟောနေရှိတယ်အဲ့တော့နောက်ဘဝဆိုတာမယုံကြည်ဘူးခဏိခေတ်မှာလည်းအချို့ဘာသာတရားတွေရနောက်ဘဝဆိုတာမရှိဘူး အဲ့တော့ဘုရားမှာဒါယဝရရဲ့အဆုံးအမကိုရရှိခံယူထားကြတဲ့သူသားတွေကတော့နောက်ဘဝဆိုတာကိုလက်ခံတယ်အဲ့တော့ယုံနာမယုံနာအပါထားအခုလက်ရှိဘဝမှာအကျိုးရှိအောင်ဘယ်လိုနေမလဲဒါဘို့အရေးကြီးတယ်ပေါ့လက်ရှိဘဝမှာကျင့်တတ်လောက်အောင်ဘယ်ပုံနေရမလဲဘာဖြစ်လို့တော့ဆိုလို့ရှိရင်ဘာသာတရားတော်တော်များများဟာ ဝေါ့ဖ်လိုက်ဆိုဘဝရဲ့နေနေထိုင်နေတွေကိုပြောကြတာလားဖြစ်တယ်သူတို့ထူထူပြောတဲ့အတိုင်းအကုန်လုံးမှန်ကန်မှုရှိသလားလို့ဆိုတာတော့အခြေအနေနဲ့အချိန်ခါကအဆုံးဖြတ်ပေးသွားမှာလားဖြစ်တယ်ပေါ့မိမိရဲ့အဆုံးမတရားတွေလမ်းကြောင်းတွေဘယ်လောက်မှန်တယ်မမှန်ဘူးဆိုတာဟာအခြေအနေကနေဆုံးဖြတ်သွားတာဆုံးဖြတ်သွားကြတာပဲဖြစ်တယ် အမှားအဖြစ်ကြည့်မယ်ဆိုလို့ရှိရင်ဝေအော့ဖ်လိုက်ဘဝမှာဘယ်လိုနေရမယ်ဆိုတဲ့ဆုံးမသွန်သင်ချက်တွေတော့ရှိကြတာကြီးပဲအေးနောက်ဘဝမရှိဘူးဆိုရင်လည်းသာဒီဘဝမှာဘယ်လိုနေမလဲနောက်ဘဝရှိတယ်ဆိုရင်လည်းနောက်ဘဝအတွက်ပါကောင်းအောင်ဒီဘဝဘယ်လိုနေမလဲဆိုတာကအရေးကြီးတယ်ပေါ့အဲ့ဒါအရေးကြီးဆုံးပဲနောက်ဘဝရှိတာမရှိတာကိုလည်းသိတာမဟုတ်တော့ ကျွမ်းကြည့်မှုနဲ့လှုပ်လှုပ်ကြတာဖြစ်တယ်ပေါ့အဲ့တော့နောင်ဘဝရှိသူပဲဖြစ်ဖြစ်မရှိသူပဲဖြစ်ဖြစ်ကျင့်တတ်เสียဘဝတစ်ခုဖြစ်အောင်ဘယ်ပုံနေထိုင်မလဲဆိုတာဘုရားမြတ်စွာရဲ့အဆုံးအမတရားတော်ဒီထဲမှာဟောပြောထားတာရှိတယ်အဲ့ဒါကိုဒီကနေ့မှတ်သားနာယူချရအောင်နော်မှတ်သားနာယူချအောင်သစ္စာဘုရားက တောင်းထိပ်မြို့မှာเจ้าတကာဇေရဝံเจ้าတကာအနာတဘိန်တထင်းကိုခေါ်တဲ့တုတ်တန်တစ်ခုရှိတယ်ပတ္တကမ္မတုတ်လို့ခေါ်တယ်အင်္ဂုတ္တရနိဂေမှာအဲ့ဒီတုတ်ကိုအနှစ်ချုပ်ပြီးတော့ဘုန်းကြီးတို့မှတ်သားနာယူပြီးကိုယ့်ဘဝကိုကျင့်သက်เสียဘဝတစ်ခုဖြစ်အောင်ပြေပုံနေကြမလဲဘာဒီလုံးရမလဲဆိုတာဟောပြောထားတာဖြစ်တယ်ဟုတ်မဟုတ် သစ္စာဗျာဟောထားတဲ့ဒီတုတ်တန်ကိုနာယူမှတ်သားပြီးတဲ့အခါမှာကိုယ့်ဟာကိုယ်စဉ်းစားဆင်ញင်သုံးသပ်ကြရမှာဖြစ်တယ်ပေါ့လောကဟာဆင်ញင်သုံးသပ်မှုဟာအမြဲတမ်းအရေးပါတယ်ဘယ်ရာပဲဖြစ်ဖြစ်ဆင်ញင်သုံးသပ်မှုမကင်းမဲနဲ့ဆင်ញင်သုံးသပ်မှုမပါပဲနဲ့လက်ခံရင်တော့ဒါအမှားအမှန်ဆိုတာကိုယ်တိုင်သိနိုင်မှာမဟုတ်ဘူးအဲ့တော့ပစ္စဝကနာ ဘဟုပကာရာကုသလေတုဓမ္မေတုကောင်းတဲ့လုပ်ငန်းတွေမှာတောင်းပါပဲဆင်ញင်သုံးသပ်မှုဟာသိအရေးကြီးတယ်ပေါ့ဘဝမှာလည်းဆင်ញင်သုံးသပ်မှုနဲ့ပဲသွားကြတာကိုယ့်ဘဝကိုလည်းနေ့စဉ်နဲ့အမြဆင်ញင်သုံးသပ်ကြချက်ကလုတ်တယ်လို့လူတွေဟာနေ့စဉ်နဲ့အမြကိုယ့်ရဲ့ဘဝအခြေအနေတွေကိုစဉ်းစားသုံးသပ်ဆုံးဖြတ်ကြရတာဖြစ်တယ် မတုံးတတ်လို့ရှိရင်ဘာတစ်ခုမှသိမှာမဟုတ်ဘူးလူတွေတာမန်အားဖြင့်ကျမ်းမာနေကြတော့လဲအမေရိကန်ချက်ကလုံးချီမှကျမ်းမာရဲ့အခြေအနေဆိုတာပုံမှန်သိနိုင်တာဖြစ်တယ်ပေါ့အမေရိကန်ချက်ကလုံးချင်းအားဖြင့်ကျမ်းမာရဲ့အခြေအနေသိနိုင်တယ်လို့ကိုယ့်ကိုယ်ကိုယ်လဲမင်တယ်ချက်ကဆိုတာကိုယ်စိတ်နေသဘောထားတွေကိုလူတိုင်းလူတိုင်းဟာလုံးသိနေလို့ပြောတယ်အဲ့ဒီလိုကိုယ့်ဘဝကိုချက်ကလုံးဖို့ သစ္စာဗျာကဆုံးမထားတာရှိတယ်ကထံဘုဒ္ဒတမေရတ္တိဝဝိတိဝတ္တံတိတိငါဘဝခရီးကိုဘယ်လိုအနေထားတွေနဲ့ကုံဆုံးနေတာလဲတဏိတာဆိုပါစို့ဘယ်လိုအနေထားနဲ့ငါဟာဖြတ်ကျော်လာခဲ့တာလဲကိုယ့်ဘဝကိုပြန်လေသုံးသပ်ကြည့်ရအဲ့ဒီလိုသုံးသပ်ကြည့်လိုက်လို့ရှင်အဖြေတစ်ခုထုတ်နိုင်မှာဖြစ်တယ် ဆင်ញံသုံးသပ်မှုမပြုလို့ရှင်အဖြေထုတ်လို့ရမှာမဟုတ်ဘူး
အမတ်တမဲ့နေသွားရင်လေဘဝခရီးဟာတနေ့ကျတော့ကုန်ဆုံးသွားမှာဖြစ်တယ်ဘယ်သူမှဒိဋ္ဌထာဝရနေရာမှာမဟုတ်ဘူးเนาะတတန်းစိတ်လို့ရှိရင်တော့ဘဝဆွန့်ခွာသွားကြရတယ်ဆိုတာအားလုံးဟာမျက်မြင်ကိုတွေ့တာဖြစ်ကြလို့တချို့ပုဂ္ဂိုလ်တွေဆိုရင်ကိုယ့်ရဲ့အဖိုးအွားတွေမရှိတော့ဘူးအမေအဖေတွေမရှိကြတော့ဘူး ကိုတကယ်တူတုံစဲညီကောင်မောင်တို့မအရင်နေဘဝမှာမရှိကြတော့ဘူးဆိုတာတွေကိုတွေ့မျက်မြင်ပဲဖြစ်တယ်ဩကိုယ့်ရဲ့ဘိုးဘွားမိဘတွေကမှဒီအချိန်တန်တော့ဘဝခရီးအဆုံးသတ်သွားတဲ့ထို့သို့အဆုံးသတ်သွားတဲ့ဘိုးဘွားမိဘတွေကမွေးတဲ့ကိုရောဘာကြောင့်အဆုံးမသတ်ဖဲနေမလဲတနေ့ကျတော့ဘဝခရီးဟာအဆုံးသတ်မှာပဲဖြစ်ဘယ်ခရီးပဲဖြစ်ဖြစ် ခရီးလမ်းဆုံး destination ဆိုတာရှိတာပဲခရီးလမ်းဆုံးဆိုတာရှိတယ်လိမ်မြန်နဲ့သွားသွားကားနဲ့သွားသွားရထားနဲ့သွားသွား destination ဆိုတာလိမ်မြန်ဘော်ကဆင်းရမယ့်နေရာကားဘော်ကဆင်းရတဲ့နေရာရထားဘော်ကဆင်းရတဲ့နေရာဆိုတာရှိတယ်အခုလည်းဘုန်းကြီးတို့တွေဘဝခရီးသွားတာဘယ်နေ့ဆင်းရမယ်ဆိုတာဒါမသိတာဆင်းရမှာဆိုတာတော့လူတိုင်းသိကြတယ် destination ကိုအဆုံးဆိုတာရှိလာအဲ့တော့အဲ့ဒီလိုလမ်းဆုံးမရောက်ခင်စัจချမှာကိုရထားတဲ့ဘဝလေးတခုဘယ်လိုအကျိုးရှိအောင်နေကြမလဲဆိုတာဟာအမတ္တမအရေးကြီးတယ်ပေါ့ဒီတဲ့အရေးကြီးတာဘာတခုမှမရှိဘူးဒါကြောင့်မို့နောင်ဘဝရှိတယ်လို့ယုံကြည်သူရောနောင်ဘဝမရှိဘူးလို့ယုံကြည်သူရောဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်အခုလက်ရှိဘဝမှာဂျင်နတ်ဆရာကောင်းနေဖို့လိုအပ်တယ်လို့သူဆိုတယ် ဒါဖြင့်ဂျင်နတ်ဆရာကောင်းအောင်နေတာနဲ့ပတ်သက်ပြီးတော့ရပ်ဖို့ရဲ့အဆုံးအမတစ်ခုမှာဘာဟောထားလဲလို့ဆိုလောကလူသားတွေအလွန်နှစ်သက်ပြန်လို့တော်လဲရဖို့ခက်တဲ့အရာလေးခုရှိတယ်ဒါလေးကိုမှတ်ဖို့လိုတယ်နော်လူတိုင်းလူချင်းတဲ့ဒါပေမဲ့လွယ်လွယ်နဲ့တော့မရဘူးပေါ့လူတိုင်းမျှော်လင့်ကြတယ်လူချင်းကြတယ်သို့တော့ လောကကြီးမှာဒီအချက်လက်တွေနဲ့ပြည့်စုံဒီသဏ္ဍပြည့်စုံမှုခက်တယ်လူတွေမှာလူချင်းနဲ့သဏ္ဍဖြစ်တဲ့အရာ၄မျိုးရှိတယ်လို့သူတို့ဆိုတယ်အဲ့ဒီ၄မျိုးဟာအလွယ်တကူနဲ့တော့ရနိုင်တာမဟုတ်ဘူးတဲ့ကဲနံပါတ်၁ကဘာလို့ဆိုလို့ရှိရင်လူတိုင်းလူတိုင်းဟာလူ့ဘဝရလာလို့ရှိရင်ဟောမကန်တဲ့နိလန့်နဲ့စီးပွားဥစ္စာတွေတိုးတက်တာကိုရချင်တယ် ပစ္စည်းဥစ္စာတွေကျွဲဝါးခြင်းကြတယ်ချမ်းသာခြင်းကြတယ်ပြည့်ပြည့်စုံစုံနေခြင်းကြတယ်ဒါဟုတ်မဟုတ်ကိုစဉ်းစားကြည့်လူ့ဘဝရလာလို့သိတတ်တဲ့ရွယ်ကားစပြီးလူများသူများနေတယ်လို့အဆင့်တန်းရှိရှိနေခြင်းတယ်သို့မဟုတ်အဆင့်တန်းမြင့်မြင့်နေခြင်းတယ်လို့သူတို့ဆိုနေပါဆိုတာလူတွေဟာအများကြီးကြည့်တယ်ကိုယ့်ရဲ့အိမ်ကြီးချင်းကကားစီးရင်ကိုယ်လည်းစီးခြင်း ဖုံးကံရင်ကိုယ်လည်းကံရင်တယ်တိုင်းတဲ့နေရင်ကိုယ်လည်းနေခြင်းတယ်ချမ်းသာကြွယ်ဝတယ်ဆိုရင်ကိုယ်လည်းချမ်းသာကြွယ်ဝခြင်းဒါကိုမြတ်စွာဘုရားကလူတိုင်းလူချင်းတဲ့အရာဟာလူ့ဘဝရလာပြီဆိုရင်စီးပွားဥစ္စာနဲ့ပြည့်ပြည့်စုံစုံတောင်းတတင်းတင်းနဲ့ဒီလိုနေခြင်းတယ်ဆိုတာလူတိုင်းရဲ့ဆန္ဒဖြစ်တယ်တဲ့သို့တော့အဲ့ဒါလည်းပဲလူတိုင်းမှာဒီဆန္ဒပြည့်စုံလားဆိုမပြည့်စုံ ကဲဟုတ်ပြီကံကောင်းလို့ဘဝမှာအတိတ်ကကုသိုလ်ကောင်းမှုတွေလုပ်ခဲ့လို့ဒီဘဝမှာချမ်းသာတဲ့မိဘဝန်နဲ့ရောက်လာတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်နော်မိဘကစီးပွားဥစ္စာပြည့်စုံတောင့်တင်းလို့အဲ့ဒီမိဘရဲ့အိမ်ကိုရောက်လာလို့ရှင်မိဘပိုင်ဆိုင်တဲ့ပစ္စည်းတွေကိုယ်ပိုင်တဲ့ပစ္စည်းမျိုးဖြစ်ပြီးတော့တထေသတထေသမီးဘဝအနေနဲ့ပြည့်ပြည့်စုံစုံဘဝမျိုးရလာတာလည်းရှိတယ်ပေါ့ အဲ့ဒီလိုရှိလာပြီးတဲ့အခါမှာနောက်ထပ်လူချင်းတဲ့အချက်ကဘာလို့ဆိုယတောမေအာဂစ္ဆတုသဟာဇာတိဟိသဟာဥပ္ပစ္ဆာယေအေးလူဘဝရလာပြီစိတ်စိတ်ဥစ္စာရှိုံနဲ့မလုံလောက်သေးဘူးလူယုတ်တိရှင်ယုတ်တိယာဓုခုံတိနော်ယာဓုခုံတိအရှိန်အဝါရကြတယ်လူဆိုတာ
ยารู้จริงๆเนี่ยหลูโยเตชินโหเตမျိုးဖြစ်ဖြစ်ချက်ကြောစောခြင်းเนี่ยဂုံတရင်ဂုံတရင်ကြီးခြင်းเนี่ยလူသိများခြင်းเนี่ยဆိုတော့ยัตตะလို့ခေါ်တယ်အချမ်းအရာများပြားတာကိုမျှော်လင့်ကြပြန်တယ်ပေါ့စီဝဥစ္စာချမ်းသာလာတဲ့ပုဂ္ဂိုလ်ဟာဘယ်တော့မှတကောင်ချွဲမနေခြင်းဘူးเนาะအချမ်းအရာနဲ့အတိုင်းဝိုင်းနဲ့ဂုံရှိတည်ရှိနေခြင်းနဲ့ဆိုတော့သာနာတစ်ခုဖြစ်ပေါ်လာ အဲ့ဒီဆန္ဒကိုအတိုင်းဖြစ်လာတဲ့ပုဂ္ဂိုလ်ရှိတယ်လည်းမဖြစ်တဲ့ပုဂ္ဂိုလ်တွေလည်းအများကြီးဖြစ်လာစီဝဥစ္စာတော့ရှိပါရဲ့ဂုံတရင်မရတဲ့ပုဂ္ဂိုလ်မျိုးတွေလည်းရှိအဲ့တော့ဒုတိယလိုအပ်ချက်ကိုပြည့်စုံလာပြီဆိုတဲ့အခါမှာလည်းတတိယလိုအပ်ချက်တစ်ခုပေါ်လာပြန်တဲ့လူတွေမှာဘာလို့စီဝဥစ္စာလည်းတိုးတက်တဲ့ဂုံတရင်လည်းရှိတယ်ဆိုတဲ့နောက်မှာဘာလိုချင်းပြန်လာတော့
ဘာသက်ရှိရှိနေခြင်းညပြရှိဘောဥစ္စာတွေတိုးတက်တဲ့ပုဂ္ဂိုလ်တွေဒီတိုင်းပဲဂုံသတင်းကြီးတဲ့ပုဂ္ဂိုလ်တွေဒီဘဝမှာကြာကြာနေခြင်းနဲ့စိတ်တည်းရှိတယ်ဒါမို့လို့အသက်ရှိခြင်းနဲ့ဆိုတဲ့ဆန္ဒဟာလည်းပဲတိုးလာတာပေါ့အဲ့ဒီဆန္ဒကိုလည်းပဲပြီးပြီးတော့လူတိုင်းလူတိုင်းပြေဝသွားတယ်ဆိုတာရှာမရှာ မသေးခြင်းမဲ့လို့တည်သွားကြတယ်နော်မခွဲခြင်းမဲ့နဲ့ခွဲသွားရတယ်ဘဝတစ်ခုငယ်ငယ်ရွယ်ရွယ်နဲ့လဲအဆုံးသတ်သွားတာရှိတယ်တဲ့ရွယ်ကြီးမှအဆုံးသတ်တာရှိတယ်အဲ့ဒါလို့အသက်ရှိပါစေလို့ဆိုတော့လဲပဲအသက်ရှိခြင်းမှရှိတယ်ဟောလူဆန္ဒလူတွေရဲ့ဆန္ဒအဲ့ဒါလူရှိတယ်ကဲဒါဘဝတစ်ခုအတွက်ဆိုပါစို့စီစဉ်ဥစ္စာတွေလည်းရတယ် ကုန်တဲ့ရင်လဲကြီးမာတယ်အသက်လဲရှိတယ်လိုအပ်ချက်တွေပြည့်စုံသွားမလားဆိုဒီဘဝအတွက်တော့ပြည့်စုံသွားနောက်ထပ်မျောလင်းချက်တစ်ခုကျန်နေပြန်မနေရလို့ဒီဘဝကိုဆုံးခွာတဲ့အခါမှာနောက်ဘဝမှာကောင်းရသူဒီဘုံရောက်ချင်ပြန်တယ်เนาะချမ်းသာတဲ့ဘဝတစ်ခုရချင်ဒီဘဝဆုံးလိုက်ရရင်လဲနောက်ဘဝမှာဒီတဲ့ကောင်းတဲ့ဘဝမျိုးကိုမျောလင်းပြန် အဲ့ဒီမျောလင်းချက်ဟာနောက်ဆုံးမျောလင်းချက်ပဲဖြစ်တယ်ဘဝတစ်ခုမှာမျောလင်းချက်၃မျိုးဟာဘဝမှာလူတိုင်းနေနေရှိတဲ့မျောလင်းချက်၃မျိုးပဲဖြစ်တယ်အဲ့ဒီမျောလင်းချက်၃မျိုးပြီးလို့ရှိရင်အသက်အရွယ်ရလာပြီတဲ့အခါမှာကောင်းရသူတို့ကိုရောက်ချင်တယ်ဆိုတော့ဒီဘုံဒီမျောလင်းချက်တစ်ခုထပ်ပိုးပြီးတော့ရောက်ရှိလာအားလုံးပေါင်းလိုက်တော့လူတွေရဲ့ဆန္ဒမှာအခုလို ညှိုးလင်းချက်ကြီးလေးရလူတိုင်းလူတိုင်းလိုချင်တယ်ညှိုးရတယ်ချစ်ချင်ရတယ်တိုးတော့လူတိုင်းဖြစ်လာဆိုဖြစ်ဘူးစီဝါဥစ္စာရှိပြားစေဆိုပေမဲ့ရှိချင်မှရှိတယ်ဆင်းရဲမွဲတေမှုတွေနဲ့လုံးလက်ခတ်ပြီးနေကြဂုံတရင်ကြီးခြင်းပေမဲ့လို့မကြည့်ဘူးအသက်ရှင်ခြင်းပေမဲ့မရှင်ဘူးဘဝမှာရက်တီဖို့ရအတွက်အကျိုးပန်းအားထုတ်ပြီး ပင်ပင်ပန်းပန်းလောကိတ်စားတော်ရတဲ့ပုဂ္ဂိုလ်တွေလည်းအများကြီးပဲရှိတယ်အဲ့တော့ဘဝမှာကိုဖြစ်ချင်တာတွေမဖြစ်ဘဲနဲ့ဘဝအဆုံးသတ်သွားတဲ့ပုဂ္ဂိုလ်တွေလည်းအများကြီးပဲအဲ့ဒီလိုတည်းမဲ့ကိုလိုချင်တာတွေအကုန်လုံးပြည့်ဝပြီဘဝတစ်ခုအဆုံးသတ်သွားရဖို့အတွက်ဒါတွေဟာအကြောင်းမဲ့ဖြစ်သလားဒီဆန္ဒတွေပြည့်ဖို့အတွက်အကြောင်းရှိသလားဘာလို့ရမလဲ ဖြစ်လာတဲ့ဘဝတစ်ခုမှာစီးပွားဥစ္စာတုတ်တက်ဖို့ဂုံတရင်ကြီးမားဖို့ချမ်းရမြားဖို့အသက်ရှိဖို့တည်တဲ့နောက်မှာကောင်းရသူတွေဘုံရောက်ဖို့ဆိုတဲ့ဒီဆန္ဒတွေပြည့်ဝဖို့အတွက်အကြောင်းမဲ့သူဖြစ်ချင်လို့ဖြစ်လာတာလားသို့မဟုတ်ဘုရားသခင်ကဆုလက်အနေနဲ့ပေးလို့ရတာလားဆိုတာကိုလူတိုင်းလူတိုင်းစဉ်းစားကြည့်ရမယ်ဖြစ်တယ်ပေါ့ စဉ်းစားကြည့်ရဘုရားသခင်ကပေးနိုင်တယ်ဆိုလို့ရှိရင်တော့လူတိုင်းကိုပေးဖို့ကောင်းတာပေါ့ဘာလို့လို့ဆိုဘုရားသခင်ဟာအကျဉ်းအာကြီးမားတယ်ကျဉ်းအာကြီးမားတော့လူတိုင်းကိုပေးရသို့တော်လူတိုင်းဟာရသလားဆိုမရဘူးချမ်းသာတဲ့လူနဲ့ဆင်းရဲတဲ့လူဆင်းရဲတဲ့လူကများတယ်ဂုံသရင်ကြီးတဲ့လူနဲ့ဂုံသရင်နဲတဲ့လူဂုံသရင်ကြီးတဲ့လူကနဲတယ်
အသက်ရှည်တဲ့လူနဲ့အသက်တိုးတဲ့လူအသက်ရှည်တဲ့လူကနည်းတယ်အသက်တိုးတဲ့လူကများတယ်ဆိုတော့စစ်မှန်တဲ့အကြောင်းတစ်ခုကတော့ရှိရတယ်တည်တဲ့နောက်ကောင်းရသူကြီးရောက်ဖို့ဆိုတာဘဝမှာအမခံချက်ရှိရလားဘယ်သူအမခံမလဲဂရန်တီရှိသလားလောကမှာပစ္စည်းတွေတစ်ခုဝယ်ရင်တောင်မှပဲဂရန်တီနဲ့ဝယ်ချတာလေအမခံချက်ရှိဖို့လိုအပ်တယ်ပေါ့ အဲ့ဒီအမခံချက်ဘယ်သူပေးနိုင်တယ်လဲဘယ်သူမှပေးတာမဟုတ်နော်သူကပေးတာယုံကြည်တဲ့လူကိုလည်းမပေးနိုင်မယုံကြည်တဲ့လူလည်းမပေးတယ်အဲ့တော့အရိယာတွေကအကြောင်းမဲ့ဖြစ်လာသလားလို့ဆိုတဲ့အခါကျအကြောင်းမဲ့ဖြစ်လာတာတော့မဟုတ်ဘူးတဲ့အဲ့ဒီအချက်၄ချက်နဲ့ပြည့်စုံမှုအတွက်လူတွေရဲ့အရင်အချင်းတွေကဘယ်မှာရှိတုံးဆိုအတိအသီးသောလူသားတွေရဲ့တဏ္ဍာမှာပဲရှိတယ်ဆိုတာ မှတ်သားနိုင်ကြပါဖြစ်တယ်အဲ့ဒီလိုအပ်ချက်၄မျိုးလုံးပြည့်စုံမှုအတွက်မလုပ်ရဘယ်လိုနေရမလဲဒီဘဝမှာအဲ့ဒီအချက်၄မျိုးတွင်နဲ့ပြည့်စုံလို့ရှင်ပြည့်စုံတဲ့ဘဝမျိုးနောက်အနာဂတ်ဘဝရှိလာလို့ရှင်ရှိလာတဲ့ဘဝမှာလိုအပ်ချက်တွေနဲ့ပြည့်ပြည့်စုံတဲ့ဘဝမျိုးအချို့ပုဂ္ဂိုလ်တွေဟာပြည့်ပြည့်စုံနေ အချို့ပုဂ္ဂိုလ်တွေမပြည့်စုံပြည့်စုံတဲ့ပုဂ္ဂိုလ်တွေကသူ့ဟာသူပြည့်စုံလာတာလားမပြည့်စုံတဲ့ပုဂ္ဂိုလ်တွေကရောသူ့ဟာသူမပြည့်စုံလာတာလို့ဆိုမဟုတ်ဘူးဘယ်ကိစ္စပဲဖြစ်ဖြစ်အကြောင်းဆိုတာရှိတယ်အကြောင်းနဲ့အကျိုးပေါင်းဆက်ပြီးတော့မှဖြစ်ပေါ်လာတာဖြစ်တယ်ဒါကြောင့်မို့မြတ်စွာဘုရားကအဲ့ဒီလူတွေရဲ့လိုအပ်ချက်ဆန္ဒပြည့်ဝဖို့အတွက် ဘာတွေရှိလို့ပြည့်စုံတာတော့လို့ဆိုလို့ရှင်နမတ္တကတ္တသမ္ပဒါကောင်းတဲ့အလုပ်တွေမှာစိတ်ဝင်စားတယ်ကောင်းတဲ့အလုပ်တွေမှာစိတ်ဝင်စားတယ်အမှန်ကန်သိတဲ့ပုဂ္ဂိုလ်သူမြတ်ရဲ့အသိဉာဏ်ကိုလေးစားတယ်ယုံကြည်တယ်ဆိုလိုတာကတိပြာမကြည့်နဲ့တိုင်းပြည်တစ်ပြည်တောင်မှပဲအုပ်ချုပ်တဲ့ပုဂ္ဂိုလ်တွေကြည့်ဒီကနေ့ခေတ်တည်းကြည့် သမတဆိုတာရှိပြီသမတရဲ့အကြံပေးဆိုတာရှိရတယ်အဲ့တော့အကြံပေးဆိုတာဘာအရုံးဆိုရင်အဲ့ဒီအကြံပေးတဲ့ပုဂ္ဂိုလ်ရဲ့အကြံဉာဏ်ကိုရယူရတာဒါဖြစ်တယ်ပေါ့ဘယ်နိုင်ငံကသမတပဲဖြစ်ဖြစ်အကြံပေးပုဂ္ဂိုလ်တွေဝန်းရံနေတာဒါဖြစ်တယ်စီးပွားရေးနဲ့အကြံပေးမယ်နိုင်ငံရေးအကြံပေးမယ်လူမှုရေးအကြံပေးမယ်အားလုံးအကြံဉာဏ်တွေပေါင်းဆက်ပြီးတော့မှတပည့်ကိုအုပ်ချုပ်တယ် နိုင်တာဖြစ်တယ်။ဧကရိဘယင်းနေမှာလည်းပဲအကြံပေးတွေဆရာတွေဆိုတာရှိတယ်။ရှေးတုန်းကပရောဟိတ်ဆိုတာပုရောဟိတ။ဘယင်းရဲ့အကြံပေးတွေပဲ။သူတို့အကြံပေးတဲ့အတိုင်းလိုက်နာပြီးဆောင်ရွက်ကြတယ်။အဲ့တော့တမန်ပုဂ္ဂိုလ်တိုင်းဟာပြည့်စုံလုံလောက်တဲ့အသိဉာဏ်မရှိသည့်အတွက်ကြောင့်အကြံပေးမှုကိုအခြေခံပြီးတော့လုပ်ကြ။အဲ့တော့အကြံပေးတဲ့အခါမှာ ဒီအကျဉ်းဉဏ်ကိုလိုက်နာယုံကြည်တဲ့ပုဂ္ဂိုလ်ကသူ့ရဲ့အကျဉ်းဉဏ်ကိုယုံကြည်ဖို့လက်ခံဖို့လိုအပ်တယ်လက်မခံရင်သူလုံးဝမဟုတ်ဘူးအဲ့ဒါလိုပဲဘဝခရီးကိုသွားတဲ့အခါမှာနောင်ဘဝရှိတယ်ဒီအကြောင်းတရားတွေရှိတယ်လို့ဟောပြောတဲ့ပုဂ္ဂိုလ်သူမြတ်ရဲ့အသိဉာဏ်ကိုလက်ခံကြရမှာဖြစ်တယ်အဲ့ဒါကိုတတ်တာလို့ခေါ်တယ်တတ္တဟတိတထာဂတ္တဘောဓေ အသိဉာဏ်တစ်ခုလေးစားလက်ခံတယ်နော်ရှိတယ်ဆိုတာကိုလက်ခံတယ်ဒီအကြောင်းတရားဟာမှန်ကန်တယ်ဆိုတာကိုလက်ခံလက်ခံမှလိုက်နာချက်သုံးခုလို့ထားဖြစ်တယ်တနည်းအားဖြင့်တတ္ထာဆိုတာဆုံးဖြတ်တာယုံကြည်တယ်ဆုံးဖြတ်တယ်မှန်တယ်လို့ဆုံးဖြတ်ထားတဲ့ပုဂ္ဂိုလ်တရားဟာကောင်းတဲ့အလုပ်ကိုလုပ်ဖို့ဝန်မလေးတော့ဘူးဖြစ်တယ်ကောင်းတဲ့ဘက်ကိုစိတ်ဝင်စားတယ်ကောင်းတဲ့အလုပ်တွေကိုလု
ဖြစ်တယ်ပေါ့အေးလူတွေရဲ့စိတ်ကောင်းနှလုံးကောင်းဟာကောင်းကျိုးချမ်းသာကိုပေးနိုင်တယ်တူဥမေတ္တာတူဥမာဆိုတာလို့တူဥဘောတူဥမေတ္တာထားရမယ်နင်းကြတော့တဲ့ပုဂ္ဂိုလ်တွေပေါ်မှာအကျဉ်းထားရမယ်ကိုယ့်ရဲ့တာလွန်သွားတဲ့ပုဂ္ဂိုလ်တွေပေါ်မှာဝမ်းသာမှုမူရိတာထားရမယ်အားလုံးပေါ်မှာတိခဏ်ချင်းခွင့်လွှတ်ခြင်းနဲ့ဘွေမယူခြင်းလို့ဆိုတဲ့တည်ငြိမ်တဲ့စိတ်တွေသဘောထားတွေရှ
ဟောပြောဆုံးမထားတာတွေကိုလက်ခံယုံကြည်ဖို့လိုအပ်တယ်ပေါ့အဲ့ဒါတွေကိုစိတ်နေသဘောထားတွေမှန်ကန်တဲ့အဆုံးအမတရားတွေကိုလက်ခံယုံကြည်တဲ့တတ်တာဆိုတာကောင်းဖို့အတွက်ဥလက်ပေးတာဖြစ်တယ်ဒါကအရေးကြီးတဲ့အချက်တစ်ခုပါတတ်တာသမ္ပဒါတဲ့တရားမရှိရင်ဘာတစ်ခုမှမလုပ်ဘူးဒါကြောင့် တရာဟာဘာနဲ့အလားတရံတူတုံးဆိုရင်မျိုးစေ့နဲ့အလားတရံတူမျိုးစေ့မရှိရင်အပင်မပေါက်ဘူးမျိုးစေ့ရှိမှအပင်ပေါက်တယ်မျိုးစေ့လေးဟာအလုံးတစ်ခုလုတ်တယ်နော်မျိုးစေ့လေးဟာအလုံးတစ်ခုလုတ်တယ်ဆိုတာကိုယ့်ဟာကိုစဉ်းစားကြည့်ဘာအစေ့လေးပဲဖြစ်ဖြစ်အလုံးတစ်ခုလုတ်တယ်မလေးလာရင်မသိဘူးလေးလာရင်သိမယ်နော်တရက်စေ့လေးဆိုတာဆိုအလုံးတစ်ခုလုတ်တယ် အလုတ်တစ်ခုကဘာလို့အောက်ကိုအမြင့်ဆင်းတာအလုတ်တစ်ခုအပေါ်မှာအညောင်ကလေးတက်တာအလုတ်တစ်ခုဩမျိုးစေ့လေးတစ်ခုကအမြင့်ဆင်းတယ်အပေါ်ကိုအညောင်လေးတက်လာတယ်အညောင်လေးတက်လာတယ်ဓာတုလုတ်တဲ့အလုတ်တစ်ခုပဲသူကနှစ်ခုလုတ်တယ်ထို့တူပဲသဒ္ဓါတရားရှိတဲ့ပုဂ္ဂိုလ်ယုံကြည်မှုရှိတဲ့ပုဂ္ဂိုလ်ဟာအလုတ်တစ်ခုလုတ်တယ်တဲ့အလုတ်တစ်ခုကဘာလို့ဆိုရင် ယုံကြည်မှုကိုအခြေခံရှိသည့်အတွက်ကြောင့်ကိုကျင့်တရားကောင်းမွန်မှုကြိုးစားတယ်နံပါတ်၁ကကိုကျင့်တရားကောင်းမွန်တာကိုအကြောင်းပြုပြီးစိတ်နေသဘောထားတွေကိုကိုယ့်ကိုတိုးတက်မြင့်မားလာအောင်ပြုပြင်ထိန်းသိမ်းတယ်ဆိုဟောဒီနှစ်ခုပဲစာလို့ပြောမယ်ဆိုလို့ရှိရင်ဘာပြောမလဲတရားရှိလို့ရှိရင်သီလဆိုတဲ့အမြင့်သက်ဆင်းတယ်သီလဆိုတာစီးနဲ့ကန်းနဲ့ပြောဆိုတာစီးနဲ့ကန်းနဲ့လုပ်တာကိုသီလလို့ ပေါင်ကတ်တာမလောက်ရမှာနဲ့လောက်ရမှာပေါင်ကတ်တာเนาะမလောက်ရတာကိုဝါရိတ္တသီလလို့ခေါ်တယ်လောက်ရမှာကိုစရိတ္တသီလလို့ခေါ်တယ်ဆိုလိုတာကရှောင်ရမှာနဲ့ဆောင်ရမှာဒီနှစ်ခုပဲအဲ့ဒါကိုချင်းသီလအနေနဲ့ကလည်းလူတွေဟာစီကံ့ညက်ထားမပြောရမှာနဲ့ပြောရမှာမလောက်ရမှာနဲ့လောက်ရမှာเนาะမပြောရဘူးဆိုတာလိမ်မပြောရဘူးတဦးနဲ့တူမတက်အောင်မလောက်ရဘူး ကျဉ်ဉဏ်ထန်းနေမဲကစားဆေးတိုင်းတော်မှုမလုပ်ရဘူးအကျိုးမရှိတဲ့စကားတွေတစ်ဖက်သားအကျိုးပြည့်စည်းသွားအောင်မဟုတ်တန်တဲ့တရားတွေမပြောရဘူးဆိုဒါစိတ်ကမဲမလုပ်ရမဲဟာလုပ်ရမှာမှန်တာပဲပြောရမယ်အလုံးညီညွတ်အောင်သာတိုက်တွန်းပေးရမယ်ဒီလိမ္မာယဉ်ကျေးစွာနော်ယဉ်ကျေးကြီးတာယနာပြောဝယ်ဖြစ်အောင်ပြောရအောင်အကျိုးရှိတာဟုတ်တယ်ပြော ဟုတ်လားလောက်ရမယ်အဲ့တော့မလောက်ရမှန်းနဲ့လောက်ရမှာနေရာတိုင်းရှိတယ်ဒါကြောင့်သီလဆိုတာမလောက်ရမှန်းနဲ့လောက်ရမှာကိုစီးချပေးထားတဲ့သဘောပဲဖြစ်တယ်အေးကာယကံမြောက်ဆိုရင်သူများတဲ့မတတ်ရဘူးအကျဉ်းထားရမယ်ဟုတ်မလောက်ရမှာကသူများတဲ့တတ်ခြင်းမလောက်ရဘူးအကျဉ်းထားတယ်လောက်ရမှာဖြစ်တယ်သူများဥစ္စာမယူရဘူး မလောက်ရမှာเนาะသူများဥစ္စာယူခြင်းကိုမလောက်ရဘူးယူခြင်းမှာရှောင်ကျင်ရမယ်စင်ကြယ်စွာနေရမယ်လောက်ရသူတော်ဘာသာမယားကိုစော်ကားခြင်းကမလောက်ရဘူးသူတော်ဘာသာမယားကိုမစော်ကားဘူးရှောင်ကျင်တယ်စိတ်နဲ့တော့မပြတ်မှာဘူးလောက်ရမလောက်ရမှာနဲ့လောက်ရမှာအမြဲတမ်းတွေ့ပက်တာအဲ့ဒါကိုသီလလို့ခေါ်တာအဲ့တော့လောကမှာလူတော်လူကောင်းလို့ပြောတဲ့ပုဂ္ဂိုလ်တွေဟာဒီကိုချင်းသီလကောင်းတဲ့ပုဂ္ဂိုလ်တွေကို
ဘယ်ဘာသာဝင်ဘယ်လူမျိုးပဲဖြစ်ဖြစ်ကိုကျင့်သီလပြက်ပြားနေတဲ့ပုဂ္ဂိုလ်တရားဘယ်တော့မှလူတော်လူကောင်းမဖြစ်ဘူးလူတော်လူကောင်းဖြစ်ဒါကြောင့်ဘဝမှာအောင်မြင်ကြီးပွားဖို့အတွက်ခုနကလိုအပ်ချက်တွေပြည့်စုံမှုအတွက်သီလတံပရာကိုကျင့်တရားနဲ့ပြည့်စုံမှုဟာကြီးမားတဲ့အထောက်အကူဖြစ်စေတတ်တဲ့အကြောင်းတရားတစ်ခုပဲလို့ဒီလိုဟောတယ်တရားရှိရမယ်ကိုကျင့်သီလရှိရမယ်အဲ့ဒီနှစ်ခ
ဒီလူတွေအတွက်လိုအပ်ချက်ဖြစ်တယ်နော်လူတွေအတွက်လိုအပ်ချက်ဖြစ်တယ်
Bajang lu ache lu pyo ha le sen da chi. Lu ache sa. Lu lo ka yi tiku lo ndwe lu ache lu pyo ha. Tumya te ku mata phu sui. No, yaso mu chu lo mu shiro. Trawari alu budu ku ma mata da. Mata phu su lu shi. Lo ka yi ma yaso mu taimi mi nye mi cham shi te sa. Ta cha re, sha cha re, era. Ho, mata phu lu. ဆောင်ကျင်လိုက်တာနဲ့တပြိုင်နဲ့ငင်းချမ်းတော့တီလာဆိုတာတကယ်တော့ကိုယ့်အတွက်လို့ထင်ကြပေမဲ့လို့တီလာဆောက်တည်လိုက်သည့်အတွက်ကြောင့်မိမိကိုယ်တိုင်ကသူများတဲ့ကိုမတတ်ဘူးဆိုအားလုံးကိုယ်ကငင်းချမ်းအောင်လုပ်ပြီတယ်သဘောပဲကိုယ့်အတွက်တစ်ဖက်သားတွေမှာအနေရမရှိတော့ဘူးလို့ဆိုလို့ကိုယ်ရှောင်လိုက်တာနဲ့တစ်ဖက်သားဟာအနေရကင်းသွားဒါကြောင့်မို့တီလာကိုဘာမှတီလာကိုမဟာဒါနလို့မြတ်စွာဘုရား
ကြီးမားတဲ့အလှူဌာနကြီးတစ်ခုပဲလို့သူတို့ဆိုတယ်။အဲ့တော့အဋ္ဌိဏဌာနဆိုတာလဲစဉ်းစားကြည့်ကိုယ်အတွက်လားသူ့အတွက်လားလို့မကြည့်လူတွေဟာသူများပစ္စည်းကိုမတရားမယူဘူးဆိုရင်ကိုယ့်ကြောင့်ပစ္စည်းဆုံးရှုံးရတာတို့ပစ္စည်းအတွက်သောကရောက်တာတို့မဖြစ်တော့မဖြစ်တော့အကယ်၍သူများပစ္စည်းကိုမတရားချူတတ်တဲ့ပုဂ္ဂိုလ်တယောက်ရှိတယ်ဆိုရင်ဒီပစ္စည်းအတွက်နဲ့သောကရောက်ကြ တိုင်းပြည်မှာလည်းပဲရာဇဝမှုတွေဘယ်နေရာမှာဓမ္မတိုက်တယ်တဲ့ဘယ်နေရာမှာအနုကျန်းစေးတယ်တဲ့ဘယ်နေရာမှာခိုးဆိုလူရဲ့သွားတယ်ဆိုတာတွေရာဇဝမှုတွေပဲလေအဲ့တော့ဘာနာအဋ္ဌိဏန္ဒနာရှောင်လိုက်တာနဲ့တပြိုင်တည်းဂျီဟာတွေဟာငြိမ်းချမ်းသွားပြန်ထုတ်တူပဲကာမိတုမိစ္ဆာစားတော့ကာမကိစ္စတွေမှာမှန်မှန်ယွင်ယွင်ပြုချက်မှုဆိုအဲ့ဒါကင်းသွားရင်လေဒေါကမှာကြည့် ဒီကနေ့ခင်မှာအတန်အကျယ်ဆုံးကဘယ်မှာရိတ်လုတ်တယ်ဆိုတာအတန်အကျယ်ဆုံးဖြစ်လာ။ဟုတ်ကာမိတုမိစ္ဆာဆိုတာလုံကျုံလာလို့ရှိရင်ဒီအတ္တမလန်နေရာပျောက်ွယ်ပြီးတော့ဒီအမှုခင်းနေရာချုပ်ငိမ့်တော်မှာဒါဖြစ်တယ်ပေါ့။နောက်တစ်ခုမူတာဝါဒဝေရမဏိဆိုတာကြည့်လိမ့်လေးလှည့်ပြပြီးတော့မပြောဘူးဆိုတဲ့အခါဘယ်မှာဖြစ်လိန်ခံရတယ်ဘယ်သူဖြစ်လိန်သွားတယ်ဆိုတာလေးမရှိတော့ရာဇဝမ
အဲ့ဒီထဲမှာအထိကိုက်အဆုံးကတော့ဘာတော့ဆိုဘူးရစေဝသေတေရတောက်စားမှုဘူးရစေဝသေတေရတောက်စားမှုဟာဘယ်သူကိုထိကိုက်တုံးလို့ဆိုလို့ရှိရင်တောက်သူကိုယ်တိုင်ကိုထိကိုက်တယ်ဘယ်လိုထိကိုက်တာတုံးလို့မေးလို့ရှိရင်ဒါတွေသုံးမှများလို့ရှိရင်သူ့ရဲ့အုံနောက်ဟာနော်ဘဝကပေးလိုက်တဲ့အိုင်ကျူတို့ခုခေတ်ပြောတဲ့ဟာမျိုးပေါ့နော်အဲ့ဒီ intelligent intelligent quotient အတိုင်းဒါတစ်ခုအသိဉာဏ်ရှိရှိတိုင်းတာပြီးကြည့်လိုက်မယ်ဆိုရင်မူရစေဝသုံးတဲ့ပုဂ္ဂိုလ်ရဲ့ဒီအိုင်ကျူဟာပင်ကိုကကောင်းတော်လဲပဲဒီမူရစေဝသုံးမှများလာတဲ့အခါသူ့အတွေးခေါ်တွေအုံနောက်တွေပျက်စီးကုန်ပျက်စီးကုန်အဲ့တော့ဘလောက်ဆုံးရှုံးလို့ဆိုရင်သူဟာ လူ့ဘဝမှာတန်ဖိုးရှိတဲ့အသိဉာဏ်တွေသူ့ရဖို့ရအတွက်အများကြီးဆုံးရှုံးသွားအိုက်ကျူတို့အီကျူတို့ဆိုတာတွေအကုန်ဆုံးရှုံးသွားဘူးရစေဝသုံးခြင်းအပြင်အတွေးခေါ်အယူဆတွေအကုန်လုံးလွဲမှားလာတယ်မူရည်နေခြင်းကြောင့်လုံးတဲ့လုံးထိုက်တာတွေမလုပ်ဘူးပျက်စီးဆုံးရှုံးလာတယ်စွဲလာသည့်အတွက်ကြောင့်ကောင်းတဲ့အလုပ်တွေမလုပ်နိုင်တော့ဘူးအချိန်ပြုံးသွားတယ်အဲ့တော့နံပါတ်၁ဘသူကိုထိကိုက်လဲဆိုရ
သူဟာဝန်တော့ဝန်ဖို့ကြီးဖြစ်လာနံပါတ်3တိုင်းပြည်ကိုထိခိုက်လာတယ်ဒီလိုဝန်တော့ဝန်ဖို့ရှိတယ်ပုဂ္ဂိုလ်ကြီးဟာတိုင်းပြည်တွတ်တဲ့ရတွတ်တဲ့ကြောင့်ဘာမှမလုပ်အခုလောလောဆယ်မှာကြားနေရမှာရေးနေတယ်နော်ဖိလစ်ပိုင်နိုင်ငံမှာ3တန်းလောက်ဝီရစေဝါဆွဲနေတယ်ဆိုတဲ့လူတွေဟာတိုင်းပြည်အတွက်ဝန်တော့ဝန်ဖို့ကြီးဖြစ်နေတယ်လीအဲ့ဒါအမတန်ကြီးမားတဲ့အန္တရာယ်ကြီးတ
ဒီလိုမျိုးဖြစ်နေတဲ့အခါကျတော့ဘုရားရှင်ကအရေးချီးဆုံးမယ်လို့ဆိုလိုတယ်အရေးချီးဆုံးဒီသီလနဲ့ပြည့်စုံလို့ရှိရင်ခုနပြောတာတွေအကုန်ပြည့်စုံနိုင်တယ်လူတွေရဲ့လူအချက်တွေအကုန်ရတယ်ဒါကြောင့်ရှေးတုန်းကရွှေခေတ်လို့ခေါ်ရတဲ့
စကြဝဠာမင်းနေခေတ်ကတောင်းမှာပဲအဲ့လိုပြည်သားတွေကိုဆုံးမဩဝါဒပေးတဲ့အခါမှာဒီငါးမျိုးပဲပေးတယ်စကြဝဠာမင်းနေဟာဒီငါးမျိုးတွေနဲ့ပဲဆုံးမဩဝါဒပါရီပေးတော့နော်ပါနောနာဟတဘောဘယ်လိုသူများတဲ့မတတ်ကြနဲ့အဋိဏနာတိနာထတဘသူများပစ္စည်းဥစ္စာတွေမယူကြနဲ့ကာမေတုမေစာနာစရိတဘကာမကိစ္စတွေမှာမမယွင်းမလုပ်ကြနဲ့ မူတာနာပဏိတဘလိန်လေမပြောကြနဲ့မစ္ဆပန္နနာပတ္တဘဝိစီဝါရီမတော့သုံးကြနဲ့လို့ဒီငါးချက်နဲ့ပဲဆုံးမှာဖြစ်တယ်အဲ့ဒါနဲ့ပဲတိုက်ပြီးအုပ်ချုပ်တာကဲဘာဝတိလာဘလို့အရေးကြီးတယ်ဆိုတာစဉ်းစားကြည့်ဃာဝတိလာတဲကဟာတွေကအကုန်လုံးရာဇဝမှုတွေကြီးပဲနော်ရာဇဝမှုတွေကြီးပဲဒီတဲ့ကကျွလွန်ရင်ရာဇဝမှုဖြစ်တယ်လေလူသားမှုဆိုတာပန္နနိပါဒ ခိုးဆိုးတိုက်ခိုက်လူရဲ့မှုအာရဏာဌာနရိတ်လုံမှုကာမိတ်မှုမေဆာစာဟောရာဇမှုတွေလိန်လေလေစားသွားမှုဘုဒ္ဓမှာဒါရာဇမှုဝိယေစေဝါရာဇမှုတွေအလုံးဟာရာဇမှုတွေဒါကြောင့်တိလသမ္မာအနည်းဆုံးကိုချင်းတိလနဲ့ပြည့်စုံရမယ်လို့ဒီလိုဆိုလိုတာအဲ့တော့ကိုချင်းတိလပြည့်စုံသွားလို့ရှိရင်စဉ်းစားကြည့်လေပါဏာတိပါဒမကျွလွန်တဲ့ပုဂ္ဂိုလ်ဒီဘဝမှာ အသက်ရှည်တဲ့ယောဂခင်းတယ်ကဲလူတိုင်းလူတိုင်းဟာအသက်မရှည်ခြင်းဘူးလားရှည်ခြင်းတဲ့ယောဂခင်းညင်တယ်ဒီအကျိုးကိုရရှိနိုင်နောက်ကိုရှာထားတဲ့ပစ္စည်းဥစ္စာဟာယေမီမုံယေမီမင်းခိုးသူမချစ်မနစ်တဲ့တော့အမွေခံသားဆိုသမီးဆိုဆိုရယန္တိမျိုးငါးပါးကြောင့်မပြည့်စည်ခြင်းဘူးအာရဏန္ဒနာလုံလို့ရှိမှာအဲ့ဒါလူမပြည့်စည်ဘူးကိုပစ္စည်းဟောကာမိတ္တမိစ္ဆာစာရာမကျွလွန်တဲ့ပုဂ္ဂိုလ်ဟာလ
ကိုယ်ရှိတဲ့အရာတခုအားလုံးနဲ့ရှယ်ယာလုပ်ပြီးသုံးတယ်ဆိုတာအလွန်ပုံမြတ်တဲ့စိတ်ဓာတ်တစ်ခုပဲအဲ့ဒါကြောင့်မိမိမိသားစုထဲမှာပဲနှမျောဝန်တိုတဲ့စိတ်မထားပဲနဲ့အားလုံးနဲ့ရှယ်ယာလုပ်ပြီးသုံးနိုင်တယ်အဲ့ဒီသုံးချက်ဟာဖြစ်လျက်ဘဝမှာစီစဉ်ဥစ္စာကျယ်ဝခြင်းအကြောင်းဖြစ်တယ်ပေါ့ဟောနောက်တစ်ခုကတော့ဘာလို့ဆိုရင်စာခသမ္ပရာစာခဆိုတာ sacrifice generosity charity ဆိုတာတွေပေါ့ပေးတယ်ကန်းတယ်လှူတယ်တန်းတယ်လိုအပ်တဲ့ပုဂ္ဂိုလ်တွေကိုပေးကြတယ်ကန်းကြတယ်လှူကြတယ်တန်းကြတယ်လောကလူသားတွေကိုရှိတဲ့အရာတခုအားလုံးနဲ့ရှယ်ယာလုပ်ပြီးသုံးတယ်ဆိုတာအလွန်ပုံမြတ်တဲ့စိတ်ဓာတ်တစ်ခုပဲအဲ့ဒါကြောင့်မိမိမိသားစုထဲမှာပဲနှမျောဝန်တိုတဲ့စိတ်မထားပဲနဲ့အားလုံးနဲ့ရှယ်ယာလုပ်ပြီးသုံးနိုင်တယ်အဲ့ဒီသုံးချက်ဟာဖြစ်လ
Eri Boma, singing Tonda Lucino, Pinya Yalama, teacher. Deep Pinyaha, Logama, Yepa, don't you need your job? Yes, of Yala, Pinya Tambra, Yayama, Lodena, and Melodena, Tibo Lure, Melodena, Lodena, Lutin Lame, Pinya Machinushi, Melodena, Jara, Lodena, Lutine, Tinny Dredger, Mama, you any Pulo de Dredger.
chana dukha lelo song shong tuan hai. Loka ji ma ma loutin nari lo lo dukha yao da lo, loutin nago ma loutin ni ne dukha yao da. Tina ku ha du du ve. Luri aro tenya re, e di lu dukha yao ma mo ma loutin na louta go lo api pyo cha. Dhabi me lo, loutin na ma loutin ni re lu le api pe. Du du ve, du nyi do api ko pe. No, du nyi do api. Loutin louta ye ta ne ma loutin ni lo shen le api pe. Tina ku ha. ตุญญีโตอโจปัสสิมุยะถ้าจังหวะปัญญาရှိတဲ့ပုဂ္ဂိုလ်ဒီမလုံးတဲ့နာနဲ့လုံးတဲ့နာကိုကွဲကွဲပြားပြားသိပြီးမလုံးတဲ့နာကိုရှောင်တယ်လုံးတဲ့နာကိုလှုပ်ချင်းအားဖြင့်ကောင်းကျိုးချမ်းသာတွေရတယ်တဲ့ဒါဖြင့်လူတွေရဲ့စိတ်ထဲမှာမဖြစ်တဲ့မဖြစ်ထိုက်တာတွေကဘာတွေတော့လို့ဆိုလို့ရှင်အကြောင်းရင်းအားဖြင့်ကြည့်မယ်ဆိုလို့ရှင်เนาะအဘိဓစာလို့ဝိတမလောဘလို့မတရားလိုချင်မှုလောဘ မဖြစ်တဲ့နဲ့အရာတခုပဲအဝိဇ္ဇအဘိဇ္ဇာဆိုတဲ့ဝိတမလောဘလွှမ်းမိုးထားတဲ့ပုဂ္ဂိုလ်တရားဟာသူများပြည့်စုံကိုလည်းမတရားလိုချင်တယ်အဲ့ဒီမတရားလိုချင်မှုကိုအကြောင်းပြုပြီးတော့မလုံးတဲ့နာတွေကိုလုံးတယ်လုံးတဲ့နာကိုမလုံးဖယ်နဲ့အဲ့ဒါနဲ့ပဲသူဟာဆုံးရှုံးသွားအခုခေတ်မှာအေးအေးယူခံရတယ်ဆိုတာအဘိဇ္ဇဝိတမလောဘနော်အဘိဇ္ဇဝိတမလောဘနဲ့အေးအေးယူခံရတာမျိုးတွေဖြစ်တယ်
sinyin sinare. Oh, visa widama lobhasura. Say ye, and ye jibe, Makonjuri go beat a day. Tangama, Nadanama, Mapian, Luma Pime, Napayame, Nadananga, Shimpiame, Luho, Dija, Yala, do a melodinari, melodo, shall meet up your daughter. Told you where now the Kugaro, Javara, look at it. Javara Sura, Amondiago, she can be Pelu, Yasi, loaded it, Toda. Toda Chilla Lucian, Ludioha, Amondiago, she can be, Mabiodinari, Biode, Melodinari, loaded. Lo chenyo, to Javarae, Damjan, Kayamu, Duma, Doka. Ereluka negama duha, Jesse social mood in a Jomane, Tajamu, Mondi chin, no. Jalu Jesse, say ni the Warari, Tajin, a new di Tajin di Luyatanama, Machide ne, Yapsetepo. Dago leve, Shimbia, Melo, to Sulu. Erelu. Logama, along a ye pare, the Magone singing the Warari, Shimpian Nainaha, Pinyane singing don't that be Shimpia, Rapshit. Erarigo, Shimpian like Nailu, Lotin Lodai Dario, Gong on tea, Dobby, Melodin Lodai Dario, shall like be so. Eri Bogua, Pinya Damara, Pinyane Pisonet, to do pure Papshitapo. Daga, Dama sent in it, Pinya Lupure. Every day, Simeon, Pinya, Jaro, Paro, we better not Pinya, Tajaro, Simeon. Every Simeon, we better not Pinya, Uleve, the canoe, Pisi, Kua, Low Tire, Josa, Atoa. We better not Pinya, Lobezi, Panesa, mindfulness, Casa. No? A load of Kuboma, mindfulness loaded, Legion Moo, Legion Pia, my pet. Every Legion Beijing, the Kulunga, Omi Moo, Dwell, Pit. Pawama, do that, your margin, John Pitt. A young Kadingu, a deep in Yapshin, singing don't that lare. Behave, singing don't they are shila. Loathing now, maloathing now, singing that lare. Tajamulu, the weepatana, so that two charre, I mean the kuya on the way. Good than a machine. So I look. Tully win liliha, ludiha. Tama Bunguria, Tully win lady. Kunakonga, Neselina, a deshuni don leve, a deshemu, dreda, don chabido, Padakuma, a jumia ya, Malona ya. Era the Yansada Bissi, a sipe, Lurai Lurai, a deshinida, shulai, tolai, lobnida. E, to get Damushi, she don chata de Bogurijaro, Eddie Trelli Winley Lego, Shushaita Lego. Tadikapiro, mindfulness lobby, shushai chayafi, and there's on to hajama ye yapar. No? Sambiro, lochipo. Taneo, nezo naiwala. Tully winly liu, map, da mindfulness load. Era, kunakonga shuni de liliu,
အသုံးချလိုက်တာသုံးချလိုက်တာဘာရအောင်ဆိုရင်စိတ်တည်ငြိမ်မှုဆိုတဲ့တမာရိယမိုင်းဖူးနက်ဆိုတဲ့တတိယလားအဲ့ဒီနှစ်ခုဒီလုပ်ငန်းကိန်းတာဆောင်ရွက်တဲ့အခါမှာအင်တာမအကျိုးဖြစ်ထွန်းစေတယ်အနောက်နိုင်ငံကလူတွေကဒီကနေ့ခေတ်မှာမိုင်းဖူးနက်ကိုသင်တန်းတွေဘာတွေပို့ချပြီးတော့ဘစ်စနက်မှာတောင်းအသုံးပြုနေကြတယ်နော်ဒါဘယ်သူကဟောတာတော့ဆိုဘုရားမြတ်စွာဟောတဲ့တရားပဲဖြစ်တယ် သို့သောဘုရားကိုယုံကြည်တဲ့ပုဂ္ဂိုလ်တွေဟာဒီအလုပ်ကိုခက်ခဲတဲ့အလုပ်ကြီးတစ်ဖွဲ့နေ့စဉ်ဘဝမှာလုပ်လို့မရတဲ့အလုပ်တစ်ဖွဲ့ထင်မှားပြီးတော့စိတ်ဓာတ်သွားမှတို့လုံးဝမယ်လို့ထင်းနေကြတယ်မဟုတ်ဘူးအိမ်မှာနေရင်တွားရင်လာရင်အေးရင်ထိုင်ရင်မှာပဲအချိန်ပိုင်းလေးမှာအလုပ်လုပ်လို့ရတယ်မိုင်းဖူးနက်ကိုလေကရှူရှိုက်နေတဲ့လေတွေကိုကြာကြာနာနာအသုံးချကြည့်လိုက်ကျမ်းမာရေးအတ
ဒီလေးတွေထပ်ဆင်ပြီးတော့အသုံးချလိုက်လို့ရှင်ပညာအတွက်ပါရတော့ရှူလိုက်တဲ့လေလေးကိုတတိထားမိတယ်လေလေးထိသွားတာကိုတတိထားမိတယ်ရှူလိုက်တဲ့လေလေးဟာနော်ပူတဲ့အေးတယ်ဆိုရင်တေဇောဓာတ်နော်ပျော့တယ်မာတယ်ဆိုလို့ရှင်ပထဝီလှုပ်ရှားတာလေးကဝါယောဟောပထဝီရဲ့တေဇောရဲ့ဝါယောရဲ့ ไอ้เหลเเละมาที่ต้องกุหาเนะซุเพียนชาทินๆชาๆตีနိုင်น่ะต้องกุดาโกพุทธะบะโลขอเลยเนาะนาทีพยามาชื่อเเละกาปะตาราเลยดายุทธยาโลขอเลยบ้าจองยุทธยาขอตรงซุนตรุมาอติสัยไม่ชื่อเหลเล่มาแลอติสัยไม่ชื่อเหลเล่ถี่ตั้วเเละนาทีพยามาแลอติสัยไม่ชื่อไอ้นี่ถี่หมู่โกฉิปิ๊ดอติสัยเล่ป้อละรากะนันเตยา အဲ့ဒီပေါ်လာတဲ့နန္တရားလေးမှာအသိစိတ်ဆိုတဲ့နန္တရားမှတ်သားတဲ့တင်ညာတွန်အားပေးတဲ့စေရနာနော်တွန်အားပေးတဲ့စေရနာအာယုန်နဲ့ဆက်သွယ်ပြီးတော့ထိလာတဲ့ဖတ်တာဩစိတ်ခံစားမှုဝေဒနာဖတ်တာဝေဒနာတင်ညာစေရနာစိတ်အဲ့လိုနန္တရားက၅မျိုးဖြစ်သွားတယ်ယုတ်တရားက၄ခုနန္တရားက၅ခု အသက်ရှူတဲ့အချိန်ပိုင်းလေးမှာဒါလေးတွေကိုသိလိုက်လို့ရှင်ဒါဝိပဿနာလမ်းကြောင်းပေါ်မှာရောက်တာထူးခြားတဲ့အသိလို့ခေါ်တယ်အဲ့ဒီအသိကနေပြီးဆက်နွယ်ပြီးတော့ဘာတွေသိလာတော့ဆိုမမြဲတဲ့သဘောတွေသိလာတယ်ဆင်းရဲတဲ့သဘောတွေသိလာတယ်မမြဲတဲ့သဘောကိုသိတော့ဘာကြိုးရှိတော့ဆိုလို့ရှင်တွေ့တာမှုတွေကိုလျှော့ချနိုင်မမြဲဘူးဆိုတာကိုမြဲတဲ့ထင်းနေရင်စိုးရိမ်တကြီးဖြစ်နေတတ်တယ် အေးမမြဲဘူးဆိုတာတိလာသည်အတွက်ကြောင့်တွေ့တာမှုကိုလျှော့ချလိုက်သည့်အတွက်ကြောင့်စိုးရိမ်သောကဆိုတာလည်းရောပါသွားတယ်ရောပါသွားသည့်အတွက်ကြောင့်စိတ်နှလုံးအေးချမ်းစွာနေနိုင်တယ်လို့ဆိုအဲ့ဒါပညာရဲ့စွမ်းရည်တတိပဲလို့ဆိုလိုတယ်ဒီဘဝမှာဒါကိုလောက်ကလောက်ချီခြင်းအဖြစ်တတိစွမ်းအားတွေတိုးတက်လာမယ်တမာတိစွမ်းအားတွေတိုးတက်လာမယ်ပညာစွမ်းအားတွေတိုးတက်လာမယ်အဲ့ဒီတိုးတက်လာခြင်းဖြင့် ဘဝမှာမှန်ကန်တဲ့လမ်းကြောင်းကိုလျှောက်လန်းနိုင်ပြီးတော့တည်တည်ငြိမ်ငြိမ်နေနိုင်တဲ့ဘဝမျိုးရောက်လာမယ်ဒီလိုဆိုတယ်ဒါကြောင့်မို့မြတ်စွာဘုရားကကျင့်သက်စရာကောင်းတဲ့ဘဝလေးတစ်ခုနေနိုင်ဖို့ရအတွက်တဏှာ၊သီလ၊စာကပညာဒီအခြေအနေကောင်းတဲ့တရား၅မျိုးကိုယ်တိုင်မှာရှိအောင်ကြိုးစားပါကြိုးစားပြီးတော့ဘာလို့လူတိုင်းလူတိုင်းဟာ ဝေဖွာလာတဲ့နောက်စီးပွားဥစ္စာတွေရှာကြတယ်เนาะအလုံးလုပ်ငန်းတွေလုပ်ကြတယ်ငွေကြေးတနာတွေရကြတယ်စုဆောင်ကြတယ်အဲ့ဒီရလာတဲ့ငွေကြေးတနာတရားသဖြင့်ရလာတဲ့ငွေကြေးတနာတွေကိုဘာအတွက်သုံးချမလဲနံပါတ်1မိမိကိုယ်တိုင်ချမ်းသာအောင်နေမယ်မိမိရဲ့မိဘတွေကိုကြွေးမွေးဆောင်ရှောက်မယ်တာသမီတွေကိုကြွေးမွေးဆောင်ရှောက်မယ်ချမ်းသာအောင်ထားမယ်ဒါမှန်ကန်တဲ့နည်းနဲ့သုံးတာနံပါတ် 1 နံပါတ်နှစ်ကဘာလို့ဆိုလို့ရှိရင်ကိုဒီပစ္စည်းဥစ္စာရှာထားတာဟာကို့မှာအန္တရာယ်တစ်ခုကိုကျုံးလာလို့ရှိရင်အဲ့ဒီအန္တရာယ်ကအကာအကွယ်ဖြစ်ဖို့အတွက်အသုံးချတယ်။ဟောယေမိမင်းခိုးသူမချစ်မနစ်တဲ့တော့မွေကသားဆိုသမီးဆိုဆိုတာတွေကြောင့်အန္တရာယ်ကြီးကျုံးလာတဲ့အခါမှာဟောဒီငွေကြီးတနာကိုအသုံးပြုပြီးဆဲရုခါကလွတ်အောင်လုပ်လို့ရတယ်။ဒါမှန်ကန်စွာအသုံးချချက်။တတိယကဘာလို့ဆိုရင်နော် လူသားတွေမှာဝတ္တရားတွေဆိုတာရှိတယ်ဝတ္တရားတွေရှိတယ်အဲ့ဒီဝတ္တရား
ကိုဆောင်ရွက်ရမယ်ကိုရတာတဲ့ပစ္စည်းနဲ့ဝတ္တရားကိုဆောင်ရွက်တာဘယ်ပုံဆောင်ရွက်တာတော့လို့ဆိုလို့ရှိရင်ညာတိပလိတယ်ဆွေတွေမျိုးတွေဒုက္ခရောက်နေလို့ရှိရင်ကြည့်မနေရဘူးပေးရမယ်အတ္တိတိပလိတယ်ကိုအိမ်လာတဲ့ပုဂ္ဂိုလ်ပစာဟောင်းလောင်းမနေစေရဘူးကြွေးတင်ကြွေးလိုက်တာကြွေးတိတိပလိဟောနောက်တစ်ခုကတော့ဘာလဲပုပ္ပပေတပလိ ကိုယ်ဆွေမျိုးတွေတဲ့ကတမလုံးဘဝရောက်သွားတဲ့ပုဂ္ဂိုလ်တွေအတွက်ရှိစုပြီးတော့အမြတမ်းပေးဝေတာလှူတာတန်းတာလို့ဒါပုပ္ပပေတပလိတို့ခေါ်တယ်နောက်တစ်ခုကတော့တိုင်းပြည်အုပ်ချုပ်တဲ့မင်းတွေကိုအခွန်ပန်တာပေးရမယ်ရာဇပလိတို့ခေါ်တယ်အဲ့ဒါလဲသတ်မှတ်ထားတဲ့အခွန်တွေကိုပေးရမယ်မပေးဘဲနဲ့အခွန်မရှောင်ရဘူးလို့ဆိုလို့ဟောရာဇပလိနောက်တစ်ခုကဒေဝတာပလိတဲ့ကိုရိုးရာကိုယ်ွယ်
ပူဇော်တယ်ပေးခန်းတယ်ဒါကတော့မိတ်ဆွေတဘောဒါပေမဲ့ဒီနေရာမှာတားကောင်းတွေကိုတတ်ပြီးတော့အကုသိုလ်အဖြစ်ခံပြီးတော့နတ်ကိုပူဇော်ဖို့မလိုဘူးเนาะနတ်ကိုပူဇော်ဖို့မလိုဘူးအဲ့ဒါလို့ပူဇော်လို့ရှိရင်ကိုယ်မှာအကုသိုလ်တွေဖြစ်မယ်အဲ့ဒါကြောင့်မလို့ကိုစားတဲ့ဟာပဲဖြစ်စေသုံးမဟုတ်ပန်းရေချမ်းလေးတွေသူတို့ကိုအတိမတ်ပြုတဲ့အနေနဲ့ပေးတာမျိုးဒီကိုဒါပလီလို့ခေါ်တယ် အဲ့ဒီဟာကိုလည်းအသုံးချလို့ရတယ်လို့ကိုရတာလည်းပစ္စည်းဥစ္စာလေးမှန်ကန်တဲ့နေနဲ့အသုံးချနောက်တစ်ခုကတော့ဘာလို့ဆိုရင်ဒါနာကောင်းမှုပြုလုပ်ရမယ်ဟောရှာဖွေလို့ရထားတဲ့ပစ္စည်းတွေကိုနံပါတ် 1 ကိုယ်နဲ့ကိုမိသားစုကိုပြီးပါတယ်ချမ်းသာအောင်ထားခြင်းနံပါတ် 2ကအန္တရာယ်ကြုံလာလို့ရှိရင်ကာကွယ်ဖို့အသုံးချခြင်းအမာဂျင်စီ case ပေါ့နံပါတ် 3 ကတော့ လုတ်လုတ်ကုန်ကြသွားတဲ့ပစ္စည်းတွေဟာတန်ဖိုးရှိရှိကုန်ကြသွားခြင်းသာဖြစ်တယ်တကယ်ကိုအကျိုးရှိရှိကုန်သွားခြင်းသာဖြစ်တယ်လူဘဝအခုတိုင်နေထိုင်သွားကြမယ်ဆိုလို့ရှင်တန်ဖိုးရှိတော့ဘဝကျင့်တတ်စရာကောင်းတဲ့ဘဝပဲဖြစ်တယ်လို့မြတ်စွာဘုရားဒီလိုဆုံးမဩဝါဒပေးတာဖြစ်တယ်အဲ့ဒီတော့ဒါကြောင့်ကျင့်တတ်ဖွယ်ကောင်းတဲ့ဘဝမျိုးဖြစ်အောင်ဘုန်းကြီးတို့တွေနေချရမှာထိုင်ရမှ
ဘဝဒီကျင့်သက်ဆရာအကောင်းဆုံးဘဝဖြစ်လာကျင့်သက်ဆရာကောင်းတဲ့ဘဝမှာနေထိုင်တဲ့ပုဂ္ဂိုလ်ဒီနောင်ဘဝရှိရင်လည်းကျင့်သက်ဆရာကောင်းတဲ့ဘဝကိုရောက်မယ်နောင်ဘဝမရှိရင်လည်းဒီဘဝမှာကျင့်သက်ဆရာအကောင်းဆုံးဘဝတစ်ခုမှာနေပြီးသားဖြစ်သွားတယ်အားလုံးဘယ်ဘက်ကကြည့်ကြည့်ကျင့်သက်ဆရာကြီးပဲဖြစ်သွားတယ်တာဝန်လည်းခြေတယ်လူဘဝမှာနော်စိတ်နှလုံးအေးချမ်းပွေရာဖြစ်တယ်
ကိုယ်ပြောခဲ့တဲ့မိမိတို့ရဲ့လူရင်းစာနာဖြစ်တဲ့စီဝါဥစ္စာတုတ္တမှုဂုံတရင်ကြီးမှုအသက်ရှိမှုဒေရဏောကောင်းတဲ့ဒီရောက်မှုဆိုတဲ့ဒီရာခဲတဲ့လူချင်းစရာကောင်းတဲ့အချက်၄ချက်ကိုရဖို့ရအတွက်တတ္ထာသမ္မရာသီလသမ္မရာစာကသမ္မရာပညာသမ္မရာဆိုတာရှိရမယ်ရှိပြီမိမိရလာတဲ့ပစ္စည်းဥစ္စာကိုစနစ်တကျခွဲဝေပြီးတော့သုံးဆွဲနည်းနဲ့သုံးဆွဲရမယ် ကိုမိသားစုမိမိနဲ့တကွာကိုမိသားစုချမ်းသာအောင်ထားတယ်ကြွေးတယ်မွေးတယ်ဆောင်ရှောက်တယ်အန္တရာယ်ကြုံလာလို့ရှိရင်ဒီငွေကြေးတနာကိုအသုံးချပြီးတော့လွတ်အောင်ဆောင်ရွက်တယ်ပေးတဲ့ပေးတိုက်ကန်းတဲ့ကန်းတိုက်တဲ့ပုဂ္ဂိုလ်တွေကိုပေးကန်းတယ်အလှူဒါနာပြုတယ်ဆိုအဲ့ဒီနီးနဲ့နေထိုင်သွားမယ်ဆိုလို့ရှိရင်ခြေနှက်ဆရာကောင်းတဲ့လူဘဝမှာတို့တဲ့တွေနေရပြီလို့စိတ်ထဲမှာဝမ်းမြောက်ဝ
ဝိပဿနာကျင့်စဉ်ကိုတုံးမြင့်ကိုကျင့်ကြရမှာဖြစ်တယ်အဲ့ဒါလိုကျင့်မယ်ဆိုရင်တော့အကျင့်နှစ်ဆရာအကောင်းဆုံးသောဘဝမှာနေတာဖြစ်တယ်ပေါ့ဒါကြောင့်တရားချစ်ခင်သူတော်စင်ပြိဿဘောင်တို့ကျင့်နှစ်ဆရာလူဘဝတစ်ခုဖြစ်အောင်ဘယ်သူပေါ်မှာမူတည်တယ်လဲဆိုလို့ရှိရင်မိမိတို့ကိုယ်တိုင်ပေါ်မှာဒါမူတည်တယ်မိမိတို့ကိုယ်တိုင်လောကံဆောင်ရွက်ကြမှာဖြစ်လို့သူများအားကိုးเสียမဟုတ်
ကိုဘွားကိုပညာရမှာဖြစ်တဲ့အတိုင်းအားလုံးရသော်ဖျားရဲ့ဆုံးမကိုရရှိပြီးတဲ့နောက်ကိုဘွားကိုအကောင်းဆုံးဖြစ်အောင်ပြုပြင်ဆောင်ရွက်နိုင်ကြပါစေကုန်သတည်း
ဘဝအမြတ်စွာဘဝအမြတ်စွာဒေယံကွာဒေယံကွာချမ်းသာကြပါစေချမ်းသာကြပါစေဘဝအမြတ်စွာဘဝအမြတ်စွာဒေယံကွာဒေယံကွာချမ်းသာကြပါစေချမ်းသာကြပါစေ မေတ္တာရေကြံမေတ္တာရေကြံသုံးငါဖြံသုံးငါဖြံငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေမေတ္တာရေကြံမေတ္တာရေကြံသုံးငါဖြံသုံးငါဖြံငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေသစ္စေဇမ္မာသစ္စေဇမ္မာစေချမ်းသာ လောယသန္တပြေပါစေလောယသန္တပြေပါစေသစ္စေဇမ္မာသစ္စေဇမ္မာစေချမ်းသာစေချမ်းသာလောယသန္တပြေပါစေလောယသန္တပြေပါစေဓမ္မောတရံပိဝိတဝါနဝိသာသဗ္ဗေတမုဟတာအာစရမရာတိတိဘာဝံနိဗ္ဗာနံယံတုသာရော ဓမ္မောတရံလောဘဒေါသမောဟစိတ်တော်ကင်းပြောင်းကြည်အေးတရားစေကိုပြိဝိတဝဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့်ဝိသာသဗ္ဗေပူဇာညင်းနောက်ကိလေသာဆေရတောက်ဟူသမျှတို့သည်သမုဟတာပိဉ္စဘဲတွင်ရေမတင်တကဲ့သို့ကင်းစင်လွင်ပြောင်းပေမယောင်ပဲဖြောက်အကုန်သည်ဟောနုစင်စစ်မသွေဖြစ်ကြပါစေအကုန်တည်း အာဇရမရာအိုခြင်းလဲကွာနာခြင်းလဲကင်းသေးခြင်းလဲရှင်းထသောတိတိဘောင်ကိလေသာဟုပုခတ်သိင်ကင်းခြင်းရာအစစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးမြတ်တော်သို့သာရောတရားချစ်ခင်စိတ်ကောင်းဝိညာဉ်သူတော်စင်များတို့သည်ယံတုပါရမီအဆင့်ဆင့်မြင့်နေမြင့်၍ မလင့်ပုံသေးဆိုက်ရောက်တော်မူကြပါစေကုန်သတည်း